Minglaba ine aten twe pyo shin ton ne cha ma ton ne mingla shi ton ne phit bo su taung san da pyu pe ba de chano di ne ma sa lan 60 ne ko phat pi do wi nyin khon a yu ya ao shi u so a su taung pi do phaya ko sat ka ya ao kaung ke bon nai shi do mu do chano do ipa sa lan 60 ne ko phat do kha chano ro di na le pi lai shao nai do khon a ko pe do mu ba ko ro shin ne po monika se do mu ba ခေတ္တ ਈ နာမတော်အဖြင့်ကျွန်တော်တို့အသက်တာကိုရောရှင်လက်ထက်နဲ့စက္ကအနာစုတောင်းပါ၏ပါအာမင်ဆာလံ 60 နှစ်အငယ်တင်းနဲ့အကယ်စင်စစ်ငါဝိညာဉ်ဒီဖရာသခင်ရှေ့မှာငြိမ်ဝတ်စွာနေတတ်၏ငါကိုကယ်တင်ခြင်းအကြောင်းဒီအထံတော်ကတက်ရောက်ရ၏အကယ်စင်စစ်ဖရာသခင်ဒီငါဤကြောင့်ငါကိုကယ်တင်ခြင်းအကြောင်းငါခိုလုံရဖြစ်တော်မူ၏ငါ၌လှုပ်ရှားခြင်း များစွာမရှိရာအကျမ်းချအဖြစ်တဲ့အာဝိညာဉ်လုံးချုပ်မှုခန္ဓာလုံးချုပ်မှုဖျားပေးပါစေကျွန်တော်တို့ဒီကျမ်းစာကိုကြည့်လိုက်တဲ့အခါမှာငယ်အစ်မဖျားရှိတဲ့နေရာမှာကျွန်တော်တို့ဝိညာဉ်ငြိမ်ဝတ်စွာနေတယ်ဆိုတာတွေ့ရတယ်ဒါဝိရဲ့ဒီစာလံကအကျမ်းကိုကြည့်တဲ့အခါမှာကျွန်တော်အနေနဲ့အတိတ်ပဲနှမျိုးပြန်လို့ရတယ် နံပါတ်1အနေနဲ့ခန္ဓာကိုယ်ငြိမ်သက်ခြင်းနံပါတ်2အနေနဲ့ဝိညာဉ်ငြိမ်သက်ခြင်းလို့ကျွန်တော်အနေနဲ့တွေ့ရတယ်။ဘာကြောင့်လဲဆိုတော့ဒါဝဲကဘာပြောလဲဆိုတော့ဖျားသခင်ဟာငါ့ကိုငါရဲ့ကြောင့်ငါကိုကယ်တင်တယ်ငါရဲ့ခိုးလုံရဖြစ်တယ်လှုပ်ရှားခြင်းနဲ့ကင်းဝေးမယ်လောကမှာ ပြိုင်ပွဲမှာပကြီအမျိုးမျိုးဆွဲတဲ့အခါမှာပကြီးပြိုင်ပွဲရဲ့ပထမဆုရတဲ့ဖိစ်ငြိမ်သက်ခြင်းဆိုတဲ့ဆုရတဲ့ပုံကပကြီဆရာဘယ်လိုဆွဲလဲဆိုတာပင်လယ်ကမ်းနားမှာလေမုန်တိုင်းအကြီးကျယ်တိုက်တယ်လိုင်းတွေကြီးတယ်တရိတ်ဆန်တွေလူတွေအားလုံးကြောက်တယ်ထွက်ပြေးတယ်ပုန်းရှောင်တယ်ဒါပေမဲ့ ပင်လယ်ကမ်းနားမှာကြောက်ဆောင်ကြီးကြီးမှာငှက်ကလေးတကောင်ကနော်ကြောက်ထဲမှာအတိုက်ဆောက်တယ်သူ့အတိုက်လေးမှာအေးအေးဆေးဆေးဒီဥတွေကိုပြီးတော့ဘာမှမကြောက်ပဲနဲ့နေနေတဲ့ပုံကိုဆွဲလိုက်တယ်အဲ့ဒီပုံကပထမရတယ်ဆိုတာတွေ့ရအကယ်၍သာလောကမှာဖျားမရှိဘူးဆိုရင်လောကမှာဒေါသမောဟမာနာ เนาะลောบะတွေကြောင့်လောကမှာတတ်တယ်ဖြတ်တယ်ခိုးတယ်တိုက်တယ်เนาะကြောက်စရာအများကြီးကောင်းတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဖျားကိုကိုးစားမယ်ဆိုရင်ကျွန်တော်တို့ရဲ့ခန္ဓာအတ္တဟာလုံခြုံပြီးတော့ငြိမ်ဝတ်စွာနေရမှာဖြစ်ခုနကျွန်တော်ပြောတဲ့ငှက်လိုပဲအပြင်မှာလေမုန်တိုင်းဘယ်လောက်ပဲထထလိုင်းဘယ်လောက်ပဲကြီးကြီးရေဘယ်လောက်ပဲကြီးကြီးသူ့အနေနဲ့ကြောက်ဆောင်ကြီးမှာသူ့ရဲ
เลมงดาตุโกดุขะมะเป็นไหนมูลายเดเลเดอะแลดุขะมะเป็นไหนมูสุโรดาด้วยฮะเดเนมาดาวิกพะยาโกงาเยจอกงาเยโคลงยาสุบิรอเปียวดาโลจันเราอเนเนพะยาโกยงจีเมกูซาเมโซยิงโลกะเยขันธาเนตัสไสเนสิปวยเดยันปวยเดตะบาวะเปดันเดเบลาเบชิชิจันเราอเนเน ငိန်သက်ဆိုတာကျွန်တော်နေနိုင်မှာဖြစ်တယ်ဆိုတဲ့ဒီမှာတွေ့ရပါတယ်အငယ်လေးမှာထိုးသူကိုမြင့်တော့အရက်ကလဲချင်းကကြံစီလက်နေကြ၏မုသားကိုနှက်တတ်ကြ၏နှုတ်ဖြင့်ကကောင်းကြီးကိုပေးလက်နှလုံး၌ကကျိန်ဆဲချင်းကိုပြုတ်တတ်ကြ၏လောကရဲ့လူသားတွေအကြောင်းကိုဆက်လက်ဆရာဒါဝိဒ်ကပြောထားတယ်နှုတ်အားဖြင့်တော့ကောင်းကြီးပေးတယ်တဲ့ဒါပေမဲ့ စိတ်အားဖြင့်တော့ကျင့်စေတယ်ကျွန်တော်2008ခုနှစ်မှာပြင်ဦးလွင်မှာအမျိုးသမီးပြည်လုံးချုပ်เนาะအမျိုးသမီးစီဝေးရှိတယ်ကျွန်တော်လဲဒီယူနီယံကိုစားယူနီယံရဲ့ဒီ administrator တရားဝင်နေတဲ့ကျွန်တော်တော်ရဲဖွင့်ပွဲမှာတရားဟောတယ်ကျွန်တော်တရားဟောလာတဲ့တအားတော့မရှိပါဘူးเนาะဒီတူလုံးလုံးလည်းမရဘူးဆိုတော့
တရားဟောတာလဲရှိတယ်တခြင်းဆိုတာလဲမကောင်းဘူးဆိုပြီးတော့ပြောတယ်ကျွန်တော်ကတော့ရှေ့ဆိုတော့မကြတာပါပဲကျွန်တော်ကျွန်တော်ဇနီးကအနာမထိုင်နေဆိုတော့ကြာဒါနဲ့ကျွန်တော်တရားဟောပြီးတဲ့ခါမှာအရှိမလာပြီးတော့သူကျွန်တော်နှုတ်ဆက်တယ်ဟာဆရာတရားဟောတာတိတ်ကောင်းတာပဲဟာဆရာတခြင်းဆိုတာတိတ်ကောင်းတာပဲဆိုပြီးတော့ကျွန်တော်ချီးမွမ်းတယ်ကျွန်တော်မြောက်ပြင်တယ်ဆိုတာတွေ့ရ လောကမှာလူတော်တော်များများဟာဒီလိုမျိုးအကျင့်ရှိတယ်ဆိုတာတွေ့ရသူတို့အနေနဲ့နှုတ်အားဖြင့်မှုတာသုံးပြတဲ့လူတွေဟာတဲတော်ပါလားတဲလာပါလားတဲကောင်းပါလားဆိုတော့လူရှင်မှာအကောင်းချီးမွမ်းတယ်အကောင်းမြောက်ပြင်းတယ်ဒါပေမဲ့နောက်မှာကြတော့ဒီဆရာတရားဟောတာရှိတယ်ဒီဆရာတရားဟောတာကောင်းလဲမကောင်းဒီဆရာတခြင်းဆိုတာကောင်းလဲမကောင်းဘူးလို့ပြောအဲ့တော့ကြောင့်ကျွန်တော်တို့အနေနဲ့ ဒါဟာကျွန်တော်အနေနဲ့တော့ပြစ်မတင်ပါဘူးဒါပေမဲ့အဲ့ဒီအခြေအနေမှာလဲဘယ်လိုတွေ့ရလဲဆိုတော့သူကလဲမြန်မာလူနားမလဲဘူးဆိုပို့ဆိုးတာပေါ့။မခကြီးကလဲပန်းဆိုတော့ကျွန်တော်တရားဟောတာလဲ၄၅မိနစ်လောက်ကြာရင်ကြာ။အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့လူစိတ်ဆိုတာဒီလိုရှိတယ်ဆိုတာတခါတလေနားလဲဖို့လိုတယ်။တခါတလေတတိထားဖို့လိုတယ်။သူများချီးမွမ်းတိုင်းဝမ်းတာဖို့လဲမဟုတ်။ သူများမြောက်ပင်တိုင်းလဲဝမ်းတာဖို့လဲမဟုတ်ကိုနောက်မှာဘယ်လိုကိုအတင်းတုတ်လဲဆိုတာလဲတတိထားဖို့ရေးကြည့်တယ်ပြီးတော့ကိုဒုက္ခရောက်အောင်ဘယ်လိုကြံစီလဲဆိုတာတတိထားဖို့လိုတဲ့အတွက်ကြောင့်ကျွန်တော်အသက်တာမှာနော်ဒီလူတွေဒီလိုလူတွေကြောင့်ဒုက္ခမရောက်အောင်ဖရာကိုအမြဲကျွန်တော်ရဲ့အသက်တာကျွန်တော်နေ့ရက်တွေကိုဆက်ကပ်ဖို့လိုအပ်တယ်ဆိုတာတွေ့ရအခန်းငယ် 30မှာညင်းဆဲခြင်းကိုမကိုးစားနဲ့အနိုင်ထက်လူယူ၍မဝါကြွားနဲ့ဥစ္စာများပြားလျင်စိတ်ဆွဲလန်းခြင်းမရှိနဲ့ဒီမှာလောကမှာသူတို့တော်များများဟာကိုအားကြည့်တဲ့ချိန်မှာကိုကောင်းစားတဲ့ချိန်မှာသူများကိုညင်းဆဲခြင်းနဲ့သူများကိုအနိုင်ကျင့်ခြင်းနဲ့နော်ဒီကိုယ့်ရဲ့ဒီဥစ္စာကို ဆွဲလန်းတတ်တယ်ဆိုတာတွေ့ရတာပဲကျွန်တော်ဖရာကိုတကယ်ချစ်တယ်လို့အနေနဲ့နော်ကျွန်တော်အနေနဲ့သူများကိုမတရားကျင့်ခြင်းဟာခရိယံတတ်တာမဟုတ်ဘူးဆိုတာတွေ့ရသူများကိုအနိုင်ကျင့်ခြင်းဟာခွန်အားသုံးပြီးတော့အနိုင်ကျင့်ကြလဲကောင်းတဲ့ရာမဟုတ်ဘူးခရစ်တော်ရဲ့အတ္တတာမဟုတ်ခရိယံအတ္တတာလည်းမဟုတ်ဘူးဆိုတာတွေ့ရစီးစိန်ရှိတဲ့ခါမှာလဲအာမကိုလွန်းနဲ့ လောကမှာလူတွေအခုချိန်မှာစီစဉ်ချမ်းသာရှိတဲ့ခါမှာစီစဉ်ချမ်းသာကိုအားကိုပြီးတော့เนาะမာနကြီးတဲ့လူတွေရှိတယ်သူများကိုဖိတဲ့လူတွေရှိတယ်အဲ့ဒါနဲ့ပဲပျော်ပြီးတော့เนาะဖျားချောင်းသွားဖို့မေ့တယ်ကျန်းစာဖတ်ဖို့မေ့တယ်ဆုတောင်းဖို့မေ့တယ်ဆိုတာတွေ့ရဒါပေမဲ့လောကမှာရှိတဲ့ရာအလုံးအသင်္ကာရဖြစ်တယ်လူကလည်းတည်နိုင်တယ်ဥစ္စာတွေကလည်းပြောင်းနိုင်တယ်ပစ္စည်းတွေကလည်းပြည့်နိုင်တယ
ပစ္စည်းအပေါ်မှာပဲတာယာရင်မူဖို့ကျွန်တော်တို့အနေနဲ့လောကစီးဆိုင်ကိုအာကိုလို့နေရာတိုင်းမှာမရနိုင်ဘူးဖရာကိုပဲအာကိုလို့ရတယ်ဆိုတာကျွန်တော်တို့အမြဲတမ်းရဖို့ရည်ကြီးတယ်အငယ်7မှာဖရာသခင်နဲ့တကြိမ်ပြားတဲ့ဘေးတော်မူပြီးနှစ်ကြိမ်မြောက်ငါကြာရတော့ပြားတဲ့တော်မူမူကတကိုးဒီဖရာသခင်နဲ့ရှိ ဖျားသခင်နဲ့လူတွေကိုဟိုတတိပေးတယ်ဗျာဒိတ်ပေးတယ်တကြိမ်မကပဲနှစ်ကြိမ်ဖြစ်တယ်တကိုးဆိုတာဖျားမှာပဲရှိတယ်လောကမှာတခါတလေလူတွေကကိုအာနာရှိတဲ့ချိန်မှာအာနာသုံးပြီးတော့မာနာရှိတတ်တယ်ဒါပေမဲ့ကျွန်တော်ကပ္ပအရာစွင့်ကိုကြည့်လိုက်တဲ့အခါမှာပထမဦးဆုံးလောကမှာအီဂျစ်တကိုးကြီးတယ်ဘာဘီလုန်တကိုးကြီးတယ်မေဒိုပါရှက်တကိုးကြီးတယ်ဂရိတကိုးကြီးတယ်ရောမတကိုးကြီးတယ် ဒါပေမဲ့ဒီတကိုးတွေဒီအင်ပါယာတွေအားလုံးကမတည်မြဲပဲနဲ့အားလုံးကြာဆုံးတယ်မြန်မာပြည်မလေးအုပ်ချုပ်ရေးကိုလက်ကြည့်မယ်ဆိုရင်ကျွန်တော်အနေနဲ့ပါလီမန်ဒီမိုကရေစီကြာဆုံးတယ်ဦးနေဝင်းအာဏာသိမ်းတယ်ဗိုလ်ချုပ်ကြီးနေဝင်းကတော့မဆလာပါတီကိုတည်ထောင်တယ်မအောင်မြင်ဘူးကြာဆုံးတယ်စစ်အစိုးရအနေနဲ့เนาะအာဏာပြန်သိမ်းတယ်နာဝတနာအဖဒါလည်းမတည်မြဲဘူး အခုအချိန်မှာတော့เนาะကျွန်တော်ဒီမိုကရေစီနဲ့မြန်မာပြည်ကိုအုပ်စိုးတယ်အဲ့အတွက်ကြောင့်လောကရဲ့ယာထုလောကရဲ့စီးစိမ်လောကရဲ့တကိုးဆိုတာမတည်မြဲဘူးဖျားရဲ့တကိုးသာလင်တည်မြဲတယ်ဆိုတာကျွန်တော်မှတ်ထားဖို့ဖြစ်တယ်ကျွန်တော်မှလာအစလာခေတ်တုန်းက1989ခုနှစ်တုန်းကเนาะချင်းပြည်နယ်မြို့တော်ဟာကမြို့မှာတွားဘူးတယ်
ตั้วพี่รอจรเราเนี่ยเตียฮอดเอร้องอ่ะรอจรเราเนี่ยมาซาลาเข้มมาลูจีเดสุราเนโลเนโลลาโลเปโลเปียวมเลตะโกจีดาตุยะแต่เบแมลูตาผิดแต่ด้วยจังดีลูเดอาลองอะคูเตตั้วพี่ดีลูเดอาลองเตียวมาไม่ชื่อหรอกวูมาซาลาปาติแล้วไม่ชื่อหรอกเอ้อด้วยจัง ငါဟာဝင်ကြီးဖြစ်တယ်ငါဟာဘိုလ်ချုပ်ကြီးဖြစ်တယ်ငါဟာအာနာရှိတယ်ဆိုပြီးတော့ကျွန်တော်တို့ဘာမှဝါကြွားဆက်မရှိဘူးတည်မြဲတဲ့တကူဆိုတာဖရာစီမှာပဲရှိတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ခရိယန်တွေအနေနဲ့ဘယ်တော့မှဝါမကြွားဘူးပြီးတော့ကိုယ်မှာရှိတဲ့တကူကိုအကောင်းဖက်မှာကိုယ်မှာရှိတဲ့ပါဝါကိုသူများကိုကူညီတဲ့နေရာမှာကိုသူများကိုမဆာတဲ့နေရာမ
do yeji bare. Senema o tawaya pia kuro di gruna ne pia sono mu i. Kuro di luo ti ti do a turo a chen a leo a chuo pia kusa pido mu i. Payaha gruna ne pia sono ne. Payaha jesu ne pia sono ne. Payaha mita ne pia sono ne. Dabe me lu kuro tu ye a chuo tu ye a chen. Tu ye a chen tan a chuo pia ne sa me. Jono de Cadeli, Jansa, Padekama, Song Song Lin, Pabo Lode. Get in Chensuda, Yeshu Christian or go get in be Jesuda, John get in be Sura, never be the get in be the Kama, Payalo, Rodine, then Tashiame, Payabe, the Kuan at Tashiame, Yongji Chapi at Tashiame, Sura, do ya. Bajaule, Biade, Nesene Tema, Naliam Yalame, Acho a Pigo Saume. Loka malana tuwe beshi de. Ate shindola ne te shindola. Loka malu na miyo beshi de. Payago yongji biro payasaka na tau nilu. Payago ma yongji bene payasaka na ma tau nilu. Na miyo beshi de. Achoja ro payago yongji de lekhande. Ketin chengko yongji de lekhande. Payasaka go na tau ne yongji chapin payaya nao lai biro. Payate shindalu ate shindalu ha. Lesang ya me. Dabe me. Payago yongji de loko go go te mbe me ateta aapshen mapyabu payasaka nama thangbu tayaro day malai de lu gasa kredo go nyensan de lu alung atwedo pieda me khanya mapyabare majagen kredo chwa la me ngamyan alimyan la me kredo ma chwa la yin tau ma lu toto miya miya ha no ate ngengen le ne te jare mani donga chanro chansa te ma Bod siwe chano toate de. Edima, siaji toto miyamya ate lete imichi de bau, no? Te song toa ra tui de, natang se shiku ne ma te de, tage siaji de. Edwa chan pyo chen da lu ate so da imadama tu taung na. Edwa chan chan ro ane ne, maja ken krit do chwa la re ka ma, chan ro ane ne, achu api pi re ka ma, อัปปิဖြစ်တဲ့တေချင်းကိုမခံရဘဲနဲ့အကျိုးကျေးဇူးဖြစ်တဲ့ထာဝရတရားရှိအောင်မကဘဲဖျားပေးတယ်လက်ဆောင်များကိုရရှိနိုင်ဖို့ကိုရောနဲ့ထာဝရဆိုးဆန်းနိုင်ဖို့တင့်အားဖဖျားကောင်းကြီးချပေးပါစေအာမင်